လိုတရားဝင်တရားထွက်တယ်အကျိုးလေရောက်နေရတဲ့တော်ဖို့ဆိုကျွန်တော်အဖေကျွန်တော်မွေးကင်းစပါလေတန်ရလုပ်ငန်းလုပ်ကိုင်ဝေးခိုက်ပြီးဆုံးပါလေဟိုဆိုမှဘောအရွယ်ကောင်းကောင်းနဲ့ကျွန်တော်အဖေရွာလေးကတို့ချင်စိတ်ချင်အဲ့ဒီတောင်နဲ့ကျွန်တော်အဖေကကြက်ကြက်ကြီးခံခဲ့အဲ့လိုနဲ့အမေဘဝနဲ့ကျွန်တော်ဘဝကျမမုန်တိုင်းကြတဲ့တနေ့ပါတော့ကန်ဆိုးမတော့ရမိုးလိုက်ရွာဆိုတာလို့ပြည့်နေနင်းလေးဟာကိုဟာဈေးတဲ့အတော်အသင့်တီးကန်ပြီးတော့ရောင်းမှာပေါ့စိတ်လိုက်မှာဘာလို့ရှောက်လို့ကဲကဲနေမစားမှသွေးတွေထွက်နေလာလာငါရွာရဲဆေးကန်းကိုအမြန်လိုက်ဖို့မလားကျမရဲ့အချင်းလေးကျမသိပါတယ်ဦးသူတော်ရဲ့ကျမရဲ့သားလေးဦးတော်ဦးသူတော်လူတော်သူတော်လုံးပြအောင်မွေးပေးပါလောကမှာအဖေအမေဆိုတာဘာမှမသိလိုက်တဲ့သား
မုန်တီ ကျမရဲ့သားလေးကိုဦးသူတော်ရဲ့သားလေးကိုသဘောထားပြီးတော့မွေး မုန်တီမုန်တီမုန်တီနေပြကဆိုးလိုက်တော့မုန်တီဟမ်ကန်ဆိုးမသွားရမိုးလိုက်ရွာဆိုရလို့ဖြစ်အေးလူစရဒီလိုပါပဲမုန်တီဝကြွေးရှိပြန်ပြီးပေးစားပဲမုန်တီနေပြည့်စီခြင်းနဲ့ဒါနေတောင်းလေးကိုလည်းငါတစ်သက်လုံးဆောင်ရှောက်နေရလေလူစင်းရဲပင်မဲ့စိတ်ဓာတ်ကတော့အရန်ကိုဖြူစင်တန့်ရှင်းလုံးနေကတကယ်လေးစားတယ်ချီးကျူးတယ်မဟုတ်တယ်နေလို့ရွယ်ငယ်ငယ်မုံဆိုးမှပြည့်နေတဲ့သူတယောက်အရွယ်တင်ကျန်းနေတဲ့သူတယောက်စော်ကားခြင်းသူတွေဝိုင်းနေတာမဆမ်းပါဘူးစမ်းတာနေရဲ့ကိုယ်ချစ်တရားနေရဲ့ပြူစင်တဲ့နှလုံးသားနေရအဆက်နဲ့တိတ်ခေါင်အသက်နဲ့လဲပြီးကောက်ွယ်သွားနေရအဆက်ကိုနေအသက်နဲ့လဲပြီးကောက်ွယ်တတ်တဲ့နေရပြူစင်တဲ့အဲ့ဒီနှလုံးသားကိုရွှေချပြီးငါတစ်သက်လုံးသိမ့်ထားပါမယ်မုန်းတင်ရွှေချပြီးငါတစ်သက်လုံးသိမ့်ထားမယ်မုန်းတင်ကျွန်တော်ရဲ့မိယာသူ့ရဲ့အဆက်နဲ့သူ့ရဲ့ဂုံတိတ်ခါသူ့ရဲ့အသက်နဲ့လဲပြီးကာကွယ်သွားတယ်။တော်ရွာရဲလူတွေကကျွန်တော်ကဥသူတော်ကမွေးဖွားလို့ကြီးပြင်းလာပါတယ်ဆိုပြီးကျွန်တော်ဘယ်သူမှအဖတ်မလုပ်ချင်ဘူး။ဒါနဲ့လည်းကျွန်တော်ဝမ်းမနေပါဘူးဆင်ပါလေ ဘာမလဲဦးတာပြောနေတာမင်းမျက်လုံးမှာလည်းညှိရည်ဆိုင်နေတာ ။ဟုတ်တယ်ဆင်ပါလေ။ကျွန်တော်အမေနဲ့ကျွန်တော်အဖေအကြောင်းပြောတယ်။ဟောဒီကကျွန်တော်မျက်ဝန်းနဲ့မျက်ရည်တွေတူးလို့ချတယ်။အဲ့ဒီကြက်လာလဲမျက်ရည်တွေကလည်းမချပါနဲ့။ဟောဒီကကျွန်တော်နှလုံးသားတားဆီးနိုင်တဲ့ဆွမ်းအားတွေကျွန်တော်မှမရှိပါဘူးဆင်ပါလေ။ကဲဘာလဲဒီပါဆင်ပါလေ။ကျွန်တော်အခုလိုနာမကျန်းဖြစ်နေတဲ့အချိန်မှာကျွန်တော်နားမှာအခုလို view design စိတ်ကူးတာပေးရဲ့ဟောဒီကဆင်မလေးရဲ့ကျေးဇူးတရားကိုကျွန်တော်ဘယ်တော့မှမမေ့ပါဘူးဆင်ပါလေ။ ဘာမှကျေးဇူးတင်စရာလည်းမလိုပါဘူးကျေးဇူးဆက်စရာလည်းမလိုပါဘူးဘယ်တော့ရဘာဖြစ်လို့လဲဆိုတော့ဒေါက်တာတို့ရဲ့ဒီလုံးမှာကိုယ်စီရောက်လာတဲ့လူနာကိုရန်သူမိတ်ဆွေမခွဲခြားရဘူးဖြစ်လာတဲ့ယောဂဝမုတ်တီအားလုံးကိုပျောက်ကင်းအောင်ကုသဖို့စေတနာထားပြီးကုသဖို့ကဒေါက်တာတို့ရဲ့တာဝန်ပဲလေအဲ့တော့ဘာမှကျေးဇူးတင်စရာမလိုပါဘူး ဟုတ်ဆင်ပါလေဆင်ပါလေရောလေကျွန်တော်တို့ဒီအင်တိုင်းရွာလေးမှာဟောဒီလိုဖြူစင်ရိုးသားတဲ့ဆရာမလေးရောက်လာကျွန်တော်အင်တိုင်းရွာလေးအတွက်အင်မတန်မှအကျိုးရှိတာပဲဆင်ပါလေကျွန်တော်ထပ်ပြီးဆရာမလေးကိုကျေးဇူးတင်ပါတယ် ကဲဟုတ်ပါပြီကျေးဇူးကနောက်မှတင်နော်အလားဇေဒီကရေးကြည့်တာကိုကျမ်းမာရေးကိုဂရုစိုက်နှလုံးယောဂဆိုတာဈေးကိုပုံမှန်ချင်းမတောက်မယ်ပြီးတော့စိတ်ကိုစိတ်ချမ်းသာတဲ့ထားမယ်ဆိုလို့ရှိရင်ယောဂအမြန်ဆုံးပျောက်ကင်းမှာပါ ဆင်ပါလေပြောတာသိကြလို့လား ဩသိကြတာဗော ဆင်ပါလေဘာမှထူးထူးစဉ်းစားမလို့ကျွန်တော်ကဟိုးအောက်ကအဝဲစိငရဲရလာတဲ့လူတစ်ယောက်ပဲကျွန်တော်ပြပူမှာတော့တွေးပြီးကြောက်နေတော့ ဒါတို့လည်းစိတ်ကကြောက်နေပါနော်ဈေးတာပုံမတောက်တော့ပြီ ဆင်ပါလေဟိုပြောင်းကြောင်ဆရာတော်တုံးအောင်ခောက်နေပဲဆင်ပါလေဆရာတော်ဆွန်းစားတော့နေတော့ကျွန်တော်ခွင့်ပြအောင်နော်ဆင်ပါလေကျွန်တော်သွားရင် ကောင်းပါပြီအာတင်းနော်ဟုတ်တော့ဒုက္ခရယ်တောင်းမယ်ဈေးတွေမိချင်ခဲ့တယ်တင်းနော်တကယ်လည်းမင်းရဲ့ဘွားလေးတနာစရာကောင်းတယ်လို့မင်းရဲ့စိတ်ကလည်းကလေးတတာပဲရှိသေးတာဟုတ်
ပတ်သက်နေတယ်ဆိုအမရဲ့အေးညီမို့လို့ပတ်ဝန်းကျင်ကမဆက် ဒေါ်လေးရဲ့ဟိုဒေါ်လေးရဲ့စကားလေးကလေတစ်ဖက်သားဆိုနေနာပါတယ်ဒေါ်လေးရဲ့စင်ကြင်ကြင်နဲ့ပြောမှာပေါ့ အမလေးတော့ဒီကောင်ကိုသူတို့ညက်နားနေတယ်ပေါ့လေဟဲ့လားအမလေးအမရော နားတော့မဟုတ်ဘူးဒေါ်လေးရဲ့တောက်ပါတယ်ဆိုတော့သူကမှလေမီအေးကလေသူ့ကိုမီအေးနဲ့ဘဝသူမို့လို့မီအေးကတနာတာ ဒီမမီအေးအဲ့ဒီတဲတောင်ဆိုတဲ့အကောင်ကလေသူတော်မွေးစားထားလို့အသက်ရှင်ပြီးကြီးပြင်းလာတာအေးသူ့ကိုအင်းတိုင်းရွာတရွာလုံးအောင်ဘသူကဆက်ဆက်ဟမ် ဒေါ်လေးရဲ့တောက်ပါတယ်ဆိုတော့သူကမှဝိုင်းပြီးရိုက်တဲ့ထက်မှာဒေါ်လေးရဲ့ပါနေပြီကို ဟဲ့မီအေးညီငါ့ကိုဘာမှပြန်ပြောစရာမလိုဘူးနော်အေးအဓိကတော့အဲ့ဒီကောင်နဲ့ညီမပတ်သက်ဘူးအဲ့လိုမှစကားနားမထောင်ဆိုရင်ငါ့ကိုအဆိုးမဆိုနဲ့ဒါပဲ ဒေါ်လေးရဲ့ကြွားလေးကလေဒေါ်လေးအထင်ကြီးပါတယ်ဆိုတော့ကောင်းနေတဲ့ဆိုင်လေတဲနောင်ရဲ့ဘဝလေးကဖြူစင်ပါတယ်ဒေါ်လေးရဲ့ အမလေးတေပါဗျာအမလေးအလာလာအမလေးဗျာအမလေးဗျာအမလေးစီကဲဟိုလည်းစူးညံတယ်ဘာဖြစ်လာတော့ အမလေးဗျာကျွန်တော်ပလင်းခွက်ရှာလာလို့တေပါဗျာကျွန်တော်နာလုံးလုံးပါဗျာထိုင်ကုန်ပေးတယ်မဟိုဗျာကဲယူခဲ့သားပါဗျာမလေးဒီနေ့ဟိုဗျာ ပြောပါလား ခမရလေလေထိုင်ကုန်ကိုဒီဘက်ယူခဲ့ပါလို့ပြောနေတာမလေးတေတော့မှာပဲကျုပ်ကိုစေးမြန်ထဲပေးသားမှာဗျာဒီမှာပလင်းခွက်စူးမိလို့ဗျာမလေးဗျာ ဟဲ့မယ်နော်ဒီပါ တော့ကမတော် ပ ရဲ လ ပြန် င်းကဘယ်တော့မှစူးလာတော့ ဗျာအဲ့ဒါတွေပေးဖို့လို့လားဗျာ လိုတာပေါ့ချစ်စူးစစ်တဲ့ယူနာလေလိုတာပေါ့ တော့ကပဲရာဇဝဲမှုကျူးလွန်လာလည်းမဟုတ်ဘူးမေးနာဘူးဒီမှာစွန်းကန်သွားရင်းနဲ့တော့ကျုပ်ကဘဏမပါဘူးစွန်းကန်သွားရင်းနဲ့ပလင်းခွက်စူးမိတာ ဟောဒါနဲ့ရှင်းကိုစူးတဲ့ပလင်းခွဲရလေဖေကနေစူးရလားခေါင်းကနေစူးရလား မလီဗျာခမားစစ်တဲ့ပေးတာသာစောင့်ရင်လေကျုပ်အသက်ကိုရှင်လိုက်မှာမဟုတ်ဘူးဘယ်နဲ့ဗျာဒါဒီမေးဖို့လို့လားဗျာ လိုလို့ပေါ့ရှင် ဒုက္ခပဲဗျာကဲလိုအပ်တဲ့ဆိုကျုပ်ပြောဗျာဒီလိုဗျာမနေ့ကဟိုဒီနေ့မနေ့မနေ့ကဆုံးကသွားတော့ဘာမှမဖြစ်ဘူးဒီနေ့မနေ့ကျွန်တော်9နာရီလောက်ဆရာတော်ဘုရားအာယုံဆုံးကပ်ပြီးတော့ဆုံးကန်သွားတဲ့အချိန်မှာပထမတအိမ်ဝင်းခံတော့ဘာမှမဖြစ်ဘူးအဲ့ဒီအကြီးလေးဟိုဒေါ်ကျွမ်းမတို့အိမ်ဒေါ်ကျွမ်းမတို့အိမ်ကနေပြီးတော့မှဒေါ်စိတ်တို့အိမ်ဒေါ်စိတ်တို့အိမ်ကနေဒေါ်ဝမ်းမတို့အိမ်ဒေါ်ဝမ်းမတို့အိမ်ကနေပြီးတော့ဒေါ်ခွေးတို့အိမ် ဒီတိရစ္ဆာန်တော်တွေကလုံးပါလား သူတို့အိမ်နဲ့ဝင်းကန်တော့ဘာမှမဖြစ်ဘူးအဲ့ဒီကနေပြန်ထွက်လာမှကျွန်တော်အဲ့ဒါမင်းတော့ဗျာဟိုဦးနွားကြီးတို့အိမ်ရှိအရောက်မှကျွန်တော်ပလင်းခွဲစူးမိတာစူးတဲ့ပလင်းခွဲအယောင်အားကြတော့ तू ဟိုလီပိုပလင်းလောင်လေးတော့ရှိတယ်ဗျာခေါင်းပိုင်းကစူးတာနဲ့ဒါနဲ့ရှင်းကိုစူးတဲ့ပလင်းခွဲအယောင်ကအဖြူရောင်လားအနီရောင်လားအပြောင်လား ဟ
ဟုတ်ဗျာဒါကမပြီးသေးဘူးနော် ဟောဆေးဆေးချက်ယူနေပါဆိုရှင်နောက်ရှက်နော်လား ခမရနဲ့တော့လေခမရရင်လည်းတေမှာကြောက်ရင်လည်းမိမရ အ မှာ သေးစရာလား မလေးဗျာဒီမှာပလင်းခွေကအစိမ်းရောင်ပါဗျာ ဟုတ်ပါပြီပလင်းကွာဆဲအောင်လဲဆဲအောင်ပေါ့နားနဲ့ရှင်းနေမယ်ဟာ လင်းလင်းနဲ့ ဟာရှင်းမရိုင်းလိုက်လား မရိုင်းပါဘူးဗျာအဲ့ဒါဘုန်းကြီးเจ้าရောက်တော့ဖြစ်သွားတဲ့နာမည်တချို့ကယင်းနေတဲ့လူတွေကသူတော်လို့လည်းခေါ်တယ်ကောင်မလေးတွေကတော့ချစ်စနိုးနဲ့နင်းလင်းနဲ့ ဟာဒီဖြစ်နေကြလဲစေကလည်းကလုံးဝင်လာတယ်မှာစူညမ်းနေဘာလဲဖြစ် တော်သေးတာဗောဒေါက်တာရောက်လာပြီ ဥသူတော်အတော်ပါပဲဥသူတော်ရဲ့ဥသူတော်ရောက်လာတဲ့တော့ပဲဟိုတနေ့ကတဲနောင်လေရောက်တာနဲ့မြင်တာနဲ့ဟိုမှာကျောင်းမှာတုံးခေါင်းနေလို့ဆိုပြီးတဲတန်သွားတာဆေးတွေတောက်ဖို့တခိုးမှပါမသွားဘူးသူ့စိတ်ဘူးဆေးကလေးမလာလို့အဲ့ဘက်ရောက်ဖို့ကြောက်ရတယ်ဟိုလမ်းကမသိဘူးလေတော့じゃဆေးတွေပါတဲ့ခြာမတော့လို့ရှိရင်နှလုံးရောဂါပြန်ဖောက်နေမှာဆိုလို့အဲ့နဲ့စိတ်ပူနေဟိုနေရောကောင်းရင်လားအစီရောပြည့်ရလား လင်းဗျာဒီဒေါက်တာရောက်လာလို့အားကိုရပြီအောင်မေးနာဘာပြစ်လာတာတော့တခုမှမပါဘူးတန်းအောင်ကြောင်းကြီးပဲ ဥသူတော်ကိုတွေးလို့ကျမလည်းမင်းမိတာပါဘာဖြစ်လို့လဲဥသူတော် ဘုရားဗျာဒီမှာပလင်းဝဲဆူလာတာ တော်ငါမပြောဘူးနော် ဒါပဲစတိုက်ပြောဆို ကတောက်ဘူးပြောတယ်အားပေးလိုက်အောင်ကြီးတော့ပြင်းပြင်းလာကြအောင်ခဏလာအာယုံရောက်ပြီပြီးတာပဲ ညက်တိုက် တော့တော့တနာပါတယ်နော်ဘဝဝမ်းသာအတွက်နေမနာညမှာအားဝယ်စားလိုက်ကြပါမတော်လို့ခြေတော့တက်နေမင်းတော့ဆဲပါလို့လားစားတာပါမလေးဗျာမလေးလား ဘာဖြစ်တာလဲဥသူတော်ခြေထောက်နာနေရဆိုပလင်းခွဲရှာဟို မလေးသေးဟုတ် အမမလုပ်ပေးအောင်လား တော့ဒါပဲစတိုက်ပြော တယ်မမေဘူးစေးတက်ပေးပါဆိုမနဲ့တရားခံသိစစ်နေတာ စစ်တာမဟုတ်ပါဘူး ဆွေးပြင်းတော်နော်အမဥသူတော်ကိုအမအတွင်းထဲနဲ့ခေါ်သွားပြီးတော့အဲ့အနာကိုအရက်ပြန်တဲ့တခြားစိတ်ပြီးရင်ပလင်းအဝါတွေကစိတ်ကိုထည့်ပေးလိုက်ဟုတ်ပြီလားသွားတခြားခေါ် ကြ သွား ပါတော့တာရဲ့ မလီတော်သေးတာပေါ့ဗျာဒီနေ့စေးတက်ပြည့်လို့ ငါသွားမယ် အမလေးကျူတူတော်ဒုက္ခပါပဲ ဟောသူ့ယောက်ျားတိုင်းမဆက်ဆံဘူးသူ့နေမဟုတ်လို့ငါ့ကိုတင်းနေနားဖို့မရှိ ဒုက္ခပဲကျူကျူတို့လည်းလူနာရီလိုက်ဒီချောင်းကောင်းမဆက်ဆက်မလို့ပြောတာဘယ်တော့ခါမှမရအမြဲတည်းဒီတိုင်းကြီးပဲ အမလေးဗျာတေဝါရကျောင်းဝါလောက်ခဲရတာလို့ ငါတိုင်းနဲ့အောင်နေနဲ့ ဟိုဗျာအနာဝင်ညင်တော်တော်လေးစေးတဲ့ပေးမှာပေါ့ဗျာခမရကျင်းကျင်နာနာကိုမရှိဘူးခမရယောက်ျားမဟုတ်လို့လားအမလေး ဥသူတော်တတ်တာရလားစိတ်တခြားထည့်ပေးလိုက်တယ်မလား ဒီနေ့တော့တက်တာမတက်တာတော့မသိဘူးဆီအောင်မပခုံးကန်ရတော့ရတာရှိပါတယ် တေချာထက်ပြပါဒေါက်တာရဲ့ ဒီတော့ဗျာမတီးတွေပါတယ်ချိန်ကြီးပြီးပေးလို့တာပေါ့ဒီမို့ဆိုလို့ကတော့သွေးထွက်လုံးပြီးကျွန်တော်သေးတာပေါ့ ကျူကျူဒါဘာလို့ ပတိပြီးနေကြလို့ ဟုတ်ဗျာဒါကြောင့်ကျွန်တော်သေးတော့တင်တော့ဟုတ်ဗျာပတီးကဘာနေ မဖြစ်ပါနဲ့ ဘာနေမှမသိပါဘူး ဒီဘယ်လိုလုပ်ရတာတော့ပါတီစီးလေးပါတော့ပင်နေကြိုးကြီးရှိလား မနေ့ကပဲဒေါက်တာကိုပြောရဲပတိကုန်သွားဆိုဒေါက်တာမမဝဲတာအဲ့နဲ့ပတိနဲ့အယောင်တူရဟာလေးစီးနေလား ငါအလုံးများလို့မေ့နေရလေတင်းတင်းပါတီထားပြီးဝယ်မှာပေါ့တောင်းပန်ပါတယ်ဥသူတော်ရဲ့တောင်းပန်ပါတယ်ဟိုဒါနဲ့စောနာဥသူတော်ကိုဆေးထဲတာအဲ့လိုဒီအော်စရာမလိုပါဘူးလူနာတွေကြည်ကြနာနာဆက်ဆက်မလို့ငါပြောတာဥသူတော်ရှေ့တယ်ကျမဆူလိုက်တယ်နော်ဒီချာလိုက်ပြောလိုက် မကျင်တော့ဘူးဘာမှမကျင်တော့ဘူးခမရဗျာနတ်သမငါလာတာလားငါစိမ့်နဲ့ခေါ်လာပဲ တောင်းပန်ပါတယ်ဥသူတော်ရဲ့နောက်ကအဲ့လိုမဖြစ်စင်နဲ့ကြားလားစိတ်ကိုတကယ်ချထည့်ပေးမှာပေါ့ တေချာထက်ပြပါရဲ့တော့သူရောရိုင်းမတယ်မနဲ့အော်နေအောင် ဟုတ်ဗျာ ငါပြောရတဲ့အတိုင်းနေမလုပ်ဘူးလားငါပြောရတဲ့အတိုင်းဒီချာမလုပ်ပေးလို့မလား လုံးတယ်ဒေါက်တာပဲသူ့လေ
အရက်ပြန်လဲဆေးကိုတခြားထည့်ပေးဆိုပြီးတော့ပလင်းနေတဲ့ဆေးကိုပါတခြားလဲတိုက်ပေးဆိုလေတူတူတခြားလောက်ပေးလိုက်တာအဲ့ဒါ ငါထက်ခိုင်းတာပလင်းဝါရဲ့ဆေးကိုထည့်ခိုင်းတာလေ အဲ့ဒါပလင်းနေတဲ့ ဟုတ်ဗျာ ပလင်းနေတဲ့ကဟိုငရဲမင်းကြီး အမလေးတရားရ ဟဲ့ ရဆရာဘူး ဒီနေ့ရက်တော့ဖေးမရှိကွယ်ရ ဟာဆရာဘူးကဘာလို့ပြီးမရှိရလဲဆရာဘူးရဲ့ ဘာလို့ဖေးမရှိရမှာလဲဒီမှာရ ရဆရာ ရွာတွေမှာတကြီးမရှိတော့ပါ ဟာတချင်းမရှိရင်ရွာစုပါပေါ့ဆရာဘူး အေးအဲ့လိုပဲအခုလေရက်တော့တဲ့နေရာမှာ ဟာသဘောပေါက်ပြီဆရာဘူးရေဆရာဘူးပြောချင်တာကအမည်မရှိလို့အာပူတယ်လို့ပြောချင်တာဟုတ်တယ်မဟုတ် မင်းပေါက်တယ်ဒီမှာရရက်တော့စိန်လေးဝင်ရှိအောင်လုံဝဲမှာကွာမြည်လေးပါလေ ဆရာဘူးကလည်းဗျာဟာဒီအိမ်တိုင်းရွာမှာဘယ်သူကများဆရာဘူးကိုကြော်လုံးလို့လဲလုံးစားနိုင်လို့လဲဆရာဘူးရေအမည်တော့လည်းထပ်မပြောသားမှန်းဆရာဘူးရေ အဲ့ဒါဆိုရင်မင်းဖန်တီးလိုက်တော့ကွာ ဟုတ်ကဲ့ဆရာဘူးဘာမှမဟုတ်တဲ့ဆရာဘူးဖြစ်ချင်တာအကောင့်ဖြစ်ဆရာမဆရာဘူးရကျွန်တော်အမခံတယ်ဆရာဘူးဟာဒီနေ့အောင်ဒီလမ်းကဘသူဖြတ်သွားပါလာတဲ့ဟာလေးတော့မြည်ပေးရမှာပေါ့ကွာအမလေးရကတော့လို့ဆရာဘူးဘာမှမပူနဲ့ဒီနေ့ဖះရှောင်းတာလည်းပူစရာမလိုချက်ရှောင်းတာပူစရာမလိုဘူးဆရာဘူးစားခြင်းနဲ့အမီးစားရဖို့ဒီကအမလေးဟန်ကြတာပဲဟဲ့မဲအပေါတာ နောက်2ယောက်ဆိုပြီးနိုင်မချင်း ဟဲ့ငါမြင်တော့ဂျိုင်လေးကွယ်ပြေးတာမဟုတ်လားဟဲ့ဟုတ်တယ်ငါရောက်ကတရားဘလူးရောက်ပေါက်နေလို့လားကွာဟဲ့ နောက်ပို့လို့တဲ့ခင်ဗျားတို့က မဲခုပဲပြန်ငါပြောတယ်ဟဲ့ နှလုံးကန်တယ်ဟမ် ဟဲ့ပြန်လောက်ကငါလာပြန်မဲဘယ်ပြန်ငါပြော ဒီဆရာတော်တို့ကစွန့်ကြရွာတွေကယူကြလာ ဟာဆိုညယူပြန်လာတာ ဟုတ်တယ် ဆရာဘူးရဲ့ဟန်ကြပြီဗျာအမီးတော့ရပြီဟဲ့ကောင်အကြံကပြော ဘယ်ဘာလို့လဲရုံးမာလိုက်တာဗျာ မင်းရှာမစဲလားအကြံငါပေးလို့ပြောတယ် ဒီဂျိုးကန်တဲ့လူတွေဆရာတော်စွန့်ခဲ့ရမယ်ချမ်းဗျာ ညနာရရင်ညနာစောက်တော့မှာမင်းဆိုတာပေးလို နိုင် က် မချင်းနဲ့နော် ဆရာဘူးဒီကောင်ဗျာခေါင်းကြောင့်ချောင်းနေတယ် တော့ဥပဒေတိုင်းရောနော် အမလေးမကြောက်ဘူးငါတို့ဟဲ့ ဟဲ့ပေးဆိုရင်ပေးလိုက်လေကွာမင်းပါချရှင်းတယ် ကျွန်တော်တောင်းပါမယ်ဆရာတော်စွန့်ခဲ့မယ်ချိန်ပါ ဟဲ့ပြန်လဲကွာဟဲ့ဒီအားလုံးရဲ့နင်းမြဟမ်အားလုံးပေးဆိုပေးလိုက်မင်းပါရစ်တယ် ခင်ဗျာဗလာကြီးတို့ကျွန်တော်မချရဲရတော့ညဘလောက်အောင်ကိုနဲ့နိုင်မချင်းနဲ့ မင်းငါ့ကိုညာရဲ့တခုမကြံပြောတာဟဲ့ဒီတော့ဘာလို့လဲ ညဆရာတော်နဲ့တိုင်းပေါ်မှာဆရာတော်စွန့်ကြမယ်ချမ်းကိုခင်ဗျားတို့နိုင်စားကြီးအချက်နဲ့လည်းကြီးသေး အာဒီကောင်ရှာတော့ရှာ တော့နိုင်မချင်းလူချင်းစားနေမှုကင်းတယ်ခလိုက်စားနေပဲ ဟာနေနေသမ်းမအောင်ခုပြဿနာမှာနေတဲ့ဘာဆိုင်လို့နေရဝင်ရှို့ရတယ်ဟမ်ပြောသမ်းမအောင် နင်တို့ကလေအားနေတဲ့ကူမှာအနိုင်ကျင့်တိတ်ရွာတဲ့နေတဲ့လူနင်တို့ရဲ့စိတ်ဓာတ်တွေကလေရွာနောက်ခိုင်းကထမိန်ခိုးတခိုးလာတော့မှ ဟာဟောနေ အောက်တန်းကြ လက်နဲ့တော့ပြောမပါတယ်ဗျာဟမ်ဒီမမီဒီနေရာမှာနေဖြစ်နေလို့လို့တခြားလူအားဆိုငါအသေးကြီးမခံဘူးအေးနေသိအောင်ငါပြောလိုက်မယ်ဟောရငါရဲ့ပါဦးတုံတောင်မင်းကလေးရိုက်ဖို့နေသားသားနော်တွင်တောင်မင်းကလေးတောင်မှငါအနမ်းခံတာမဟုတ်ဘူးအဲ့နဲ့သိလားဒီမမီငါ့ကိုနေပါရလိုက်ဟ
အေးအဲ့ဒီပန်းတစ်ချက်ရဲ့ရော်ကြီးနေပြန်ပေးဆက်မယ်မီးအဲ့ဒီငါဆောက်နေတယ်သွားမယ်ကွာ မင်းတို့ကြက်တာသတိထားနေကြတော့ နေရအဲ့လေခေါင်းကပါကြခေါင်းပုတ်တဲ့လူချင်းဘာလို့ငိမ့်ခံနေရလဲပြင်ပြီးတော့ချပါတော့ သိတယ်မသိတယ်သူတို့က2ယောက်ဟာပြီးတော့ရွာထဲမှာသူတို့ကအများနဲ့စိုးသွမ်းနေတယ်ဟိုလူအနိုင်ချင်းဒီလူအနိုင်ချင်းလုံနေလူတွေငါတို့နဲ့ဘလို့ချာရမှာပြီးတော့ငါဟိုးငယ်ငယ်လေးကဒီနေ့ဒီစနေငါရံဖြစ်ဘူးကမဟုတ်ပါမဲ့ပြီငါတို့နဲ့တူပြီးရံမဖြစ်ချင်ပါဘူးဥတူတော်ကငါ့ကိုဆုံးမထားတယ်ဟာနော်နင်ဒါလေးတော့မသိဘူးလားအေးရံကိုရံချင်းမတုံနင်းရဘူးတဲ့ရံလို့ရင်ရံပြိုတတ်တယ်နင်ဒါလေးတော့ အေးသိလားနင်အဲ့ဒီလိုကနေနေနေနင်ဘဝကလေလူတကာရဲ့နင်းတဲ့ဘဝကနင်းတဲ့ပဲနေမှာဟဲ့ ဘာပြောလဲနင်ငါ့ကိုဘာပြောလိုက်လဲအေးပါနင်ပြောလို့ပဲငါဟောဒီအင်တိုင်းရွာတွေ့ရလုံးရဲ့သူများရဲ့အပြောဆိုကန်အနေခံနင်းကြတယောက်မဲမီနင်ငါ့ကိုအခုလိုကူညီပေးတာငါကျေးဇူးတင်ပေါ်တော့မယ်တဲနောင်ရာရာတိုင်းကိုအားငယ်တဲ့နင်ဘဝလူတကာရဲ့နင်းတဲ့ဘဝမှာနင်ဘဝဒီတဲ့ပူပြီးရေးတဲ့နစ်ပါစေနဲ့ဟာငါစုတောင်းပေးပါ ဘာပြောလဲကွာ ဟုတ်တယ်ပါ ဒီလိုမဟုတ်မီးဆိုတဲ့ကောင်မငါတော့ပွားရတယ်ဟုတ်လား ဟုတ်တယ်ပါရေဟုတ်တယ်အဲ့ဒီမီအေးဆိုတဲ့ကောင်မဟောဘာမဟုတ်တဲ့ဘုန်းကြီးကျောင်းသားတန်းတော်ကိုထိရနေဆက်တိမခံနိုင်ဖြစ်ပြီဗျာဆရာဘုပေါ့နေရိုက်တယ်မြအဖရေဆိုင်းဆရာစိန်မေတော့လက်တံကြောင်လေးဖြောင်းနေတယ်အဖရ ဒီလိုပဲလားကွာသွားတယ်မှာကွာမင်းရတာရုပ်ရင်ရုပ်ကိုလည်းလှုပ်ပြီးပြောနေတယ်ဒီမှာအေးမင်းသိတာပေါ့ဟာအဲ့ဒီမီးဆိုတဲ့ကောင်မဒီနေ့ကြာရင်ငါရှေ့ကိုဒူးထောက်ဆရာမင်းစောင့်ကြည့်နေရဒီမှာသားလေးမင်းအပြောမဟုတ်ပဲအလုံးနဲ့တက်တယ်ပြကြာရောက်လာတဲ့ပြဿနာတွေအဖေငွေနဲ့တောင်းယူစိတ်ချတယ်မှာဗျာကျွန်တော်အပြောနဲ့မဟုတ်ဘူးအလုံးနဲ့တက်တယ်ပြမယ်ဒီဖေစောင့်ကြည့် ဒါနဲ့မိအေးဆိုတဲ့ကောင်မကိုတော့မင်းပစိုးတန်းတင်လင်မယားဖြစ်ယူခိုင်းတာတော့မဟုတ်ဘူးနော် စိတ်ချသမ်းပါဗျာမီးဆိုတဲ့ကောင်မကိုကျွန်တော်ကျုံးတက်ပါဖြက်စီးအောင်တက်ပါဗျာဖေပြောသလိုပစိုးတန်းတင်အကျဉ်လင်မယားဖြစ်ကတော့သူ့ဘဝနဲ့ကျွန်တော်ဘဝအဝေးကြီးပါဗျာ တိုက်သွားပြီအဲ့ဒီစကားကိုငါသိလို့ကျင်တာပဲအဲ့ဒီမိအေးဆိုတဲ့ကောင်မကိုဒီမဲ့သူ့ဘဝသူ့ခန္ဓာကိုယ်လေးပါလေးဖြက်စီးလိုက်ဦးပဲပေါ့ ပြီးရပါလားဟုတ်ဒေါက်တာတို့ပါလားဘယ်တော့ကြမလို့လဲ ဘယ်သားမလို့လဲဆိုတော့ရောင်းချောင်းဘုန်းကြီးကိုသွားတာပဲဒါပေမဲ့တဲနောင်တွေ့မလားရှာခဲ့တာလေတွေ့လည်းမတွေ့ခဲ့ပါဘူး ဩဒေါက်တာတဲနောင်သူ့ကြုံလိုက်ရှာနေရလား ဟိုလေသူ့ကိုစေးပေးမလို့ပါဒီနေ့ကသူတောက်ဖို့စေးတွေမိသွားလို့ ဩဒေါက်တာတဲနောင်ကိုစိတ်ပြဖို့လိုက်ရှာနေတာ哦မနေ့ကပဲလေတဲနောင်ဘာပုံးနဲ့အတူတူရွာနယ်ဘက်မှာအလှရှိလို့ဆိုပြီးတော့မှလိုက်သွားတာတွေ့လိုက်တယ်ဒေါက်တာရဲ့ဟိုဒေါက်တာတဲနောင်စိတ်ပေးရရှိမင်းကိုပေးပြီပါဟိုမင်းအေးရလေမင်းအေးနဲ့တဲနောင်ကတငယ်ချင်းနေဆိုတော့တယောက်နဲ့တယောက်အဲ့လိုကူးညီနေကြ ဟုတ်နဲ့ဟုတ်တာဒီအင်တိုင်းလေးတော့မှလေတန်းတော်ဆိုတကယ်ချင်းကိုရှိရလား ဟဲ့ချစ်ချစ်နေဘယ်လိုပြောနေရလဲကို
ကိုပြောလိုက်တဲ့စကားတခုကတစ်ဖက်သားဘုရားထိခိုက်ဆုံးရှုံးနေတာစီဆိုနေနားမလည်ဘူးလားစကားပြောတဲ့ပါစင်ချင်းပြီးပြောတစ်ဖက်သားအားနာစရာကြီး ဟုတ်လားဒေါက်တာတဲနောင်ကဖက်လို့ပြီးပေါင်းလို့ တော်ပါတော့ချူချူရဲ့ ဒေါက်တာပြောတာကိုမိအေးသဘောပေါက်ပါတယ်ပေါက်ပါတယ်လေတဲနောင်ကလည်းသူများပြောစရာဖြစ်နေတာ哦ရွာတွေကအားလုံးရဲ့ခိုင်းပဲဆိုတော့ဒါပေမဲ့တဲနောင်လေဘယ်သူတွေဘယ်လိုပဲနေတယ်တဲနောင်တခုပြောလာပြီဆိုရင်မိအေးကလေတဲနောင်ရှေ့ရနေပြီးမှမမတ်ကောက်ကိုပေးတာဒေါက်တာရဲ့အဲ့တော့ကြောင့်မို့ပဲရွာတွေကလူတွေကလေတဲနောင်နဲ့မိအေးကိုချစ်နေကြတာလားတဲ့ဟုတ်သူတို့တွေအဲ့လိုပြောရင်မိအေးအရင်ထဲမှာပြောတယ်လို့ပြီးတော့ကျင်းနေတယ်လို့ပဲဒေါက်တာရဲ့ဒါပေမဲ့လည်းမီးအေးနဲ့တဲနောင်အကြောင်းကိုပြောရင်ဘယ်သူမှစိတ်ဝင်စားကြမှာမဟုတ်ပါဘူးဒေါက်တာမီးအေးကိုတွားရင်ပြီပေါ့နော် အာနေပါဟိုတဲတော်မို့စေးလေးလမ်းစုံယူသွားပေးပါဟုတ် မီးအေးကလည်းအဲ့လိုပဲတဲနောင်အကြောင်းပြောပြီးဆိုအကုန်လုံးမိမိသွားခဲ့တယ်ဟုတ်ဒေါက်တာအခုတတိပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒေါက်တာ ရပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ ဟုတ်တာကြီးရလေနေနဲ့တဲနောင်ဘာလုံးညာ ဟဲ့နေဆိုတာလေနေရတကပါတယ်နော်သူတို့ကနေထတယ်လို့မဟုတ်တော့ပါဘူးဟာရှောက်ထင်နေနဲ့ ဘာလဲဒေါက်တာတဲနောင်ထီမခံဘူးပေါ့ ချူချူနေပြောလေပိုးဆိုးလေပါလားမဟုတ်ရပါဘူးဆိုတဲ့ဟာကို ဟာဘာလဲဒေါက်တာကကျူပြောရင်ဒေါက်တာကြိုက်မှာလား ဟာပြောမလို့တော့ပြော အမမင်းနဲ့မဟုတ်ဆိုရင်ဒေါက်တာနဲ့တဲနောင်ရဲ့ရင်ထဲအချင်းတွေရဲ့အုံမုံ ဒီလောက်ပြောနေဟာပြောနေဆိုကဲနေဆိုတာလေလीနော် ဆရာတော်ဘုရားခိုင်းတဲ့လူတွေခုမှပဲလက်စတတ်ပြီးတော့မောရတာကိုလေအမိုက်တွေလည်းဂျုံခိုင်းတယ်မြက်တွေလည်းပေါက်ခိုင်းတယ်ကုရီတွေလည်းရေဖြီခိုင်းတယ်တော်သေးတော့ကဲအခုမှလှုပ်တွေပြီးတာဆိုတော့အပြင်းပြေမောပြေပန်းပြေလေးဆရာတော်ဘုရားကျင်းနေတုန်းလေးတချင်းလေးပါလေးဝါသနာရဆိုလိုက်ပါအောင်ဘာတချင်းဆိုရင်ကောင်းမလဲနေနဲ့ငါလေးငယ်ငယ်တော့ငါရှာတော်လေးရဲ့ကြာတော်တမီးမှာကြာပရိတွေခုဆိုရင်အကြာကြီးလှုပ်တိုင်းကစားကြာပရိလှုပ်တိုင်းကစားခဲ့ကြဟောဒီတချင်းကောင်းမဟုတ်ဒီတချင်းရမကောင်းဘူးဆိုတော့ဘယ်တချင်းဆိုတော့ကားလေးမစီးခြင်းရင်လဲနာရီကားလေးမောင်ငါပေးမယ်ဆိုင်ကလေးမစီးခြင်းရင်လေရင်တိုက်တဲ့တယောက်ဆိုင်ကဝယ်ပေးပါမယ်ကွယ်ဟာမဟုတ်သေးဘူးတဲ့မဟုတ်သေးဘူးတဲ့ဒီတချင်းလည်းကောင်းမဟုတ်ကွာဒီတချင်းကမကောင်းဘူးဆိုတော့ဟိုတချင်းလေးဆိုတာကောင်းပါနှလုံးမရွှင်မတော်လေအဲ့တချင်းကလည်းကောင်းမှုဟိုကတချင်းဟောဒီစင်မညာဖြူရောင်းဒါကြီးကလည်းကောင်းမဟုတ်ပါဘူးကြက်တည်းရှိရှိမင်္ဂလာရှိရှိတခြင်းဆိုတာပဲကောမတေချင်းရတကားများရှေ့မှာတေချင်းရတကားများလည်းပိတ်လိုက်ပါတော့တော်ဘူးချောတချင်းတွေကစိုးရတာဘီးမလားအဲ့တော့တချင်းမဆိုတော့ကိုယ့်အကိုလုံးเสียရှိတာလောက်တာပဲကောင်းဘာလို့မှမတော့ကျွန်တော်လည်းစဉ်းစားနေနာဒီနေရလဲလေရမ်းရမ်းလောက်တော့ငရဲမီမမ
တဲ့ငရဲမိနေမဟုတ်အစစ်တွေပါပါလာတယ် မလီဗျာအစ်စ်သားဆိုရင်တော့ငါဟာကြီးပြတ်ထွက်ကုန်မှာပေါ့ အေးယော ချက်တော့ပြောတာပါဟာ တော်သေးပါတော့ရဲ့ခြေတော့ကဲလို့ နင်တို့ကလည်းလေချက်တော့မကယ်ရင်ဘာထင်တာတော့ နှာခေါင်းလို့ထင်တာနှာခေါင်းပြမှာတော့ဘာနဲ့သွားထမင်းစားမလဲ ဟာလက်ထဲမှာလဲဂျွိုင်းကြီးနဲ့ ဂျာကြီးနဲ့ သူ့မြင်ရင်ကိုလိုလိုဘာတွေဖြစ်မှန်းမသိဘူးဒီတိုင်းရဘာတွေတော့ ဒီနေ့အိမ်မမိုးငါချက်တယ်လေအဲ့ဒါဆရာတော်ဖျားအတွက်မိုးငါဆုံးဦးပြပြလာကတ်တာ အော်မုံရင်းငါဆုံးကြိုက်မုံရင်းငါဆုံးကြိုက်အောင်တက်တဲနောင်လေးနဲ့တွေ့ဖို့မပါဘူးလား မဲလေဘုသူရလေဖျားလေပူရင်ဖူးလေတူးရင်ပေါ့ အောင်ပါလဲဦးလှုပ်ရှားမှာဟာဘာပို့ဦးတော့ ဘုသူပြောတော့လဲဦးလို့ပြောတယ်ဥဒရမျက်နှာမျက်နှာဖူးလို့ထွက်တာဖူး အော်ငါမျက်နှာမြင်မှဖို့လို့ထွက်သွားတာအော်ဖို့သားကောင်းတယ်ဆိုတာနင်းကငါကြွေးမယ်လေလား နာပါဘူး လာပါဖို့သားဘလောက်ချိုးတယ်ဆိုတော့အသေးတွေဦးတွေကိုစိတ်သွားစေရမယ်လာ မလာဘူးလို့ နင်စားဘူးအောင်လို့ငါကြွေးမလို့ ဒါခေါ်နေတယ်စားဘူးလေရှင်ငါ့သွားလိုက်အာသွားမယ်အော်အော်လာဘူး ကြောက်စရာကောင်းအော်ဒါနဲ့ဆရာမလေးမဝင်ကစွန်းက3ကြိုင်တော့ဆိုတော့ပထမ3ကြိုင်တော့ဆရာတော်ဘယ်ကကတ်လိုက်မယ်လေအလေကြိုင်လေးကဥတုတော်စားလိုက်နောက်ဆုံးကြိုင်လေးကတဲနောင်ဖုံးပေးလိုက် ဘယ်ဖုန်း ဟိုတဲနောင်စားလိုက်မယ်လို့နော် လို့လေစကားလို့လို့ဒါ ကဲနော်ဒါမျိုးတွေကရိုးနေပြီစကားတွေပါဥတုတော်တို့ကတီးပြီးသားဆရာမလေးမျက်လုံးကိုကြည့်လိုက်တာနဲ့မျက်ကြီးတွေဆိုတာမရှိဘူးလို့သူရှာလဲရက်လို့ပြောင်းသွားပြီ ဘိုက်ဆောင်လို့ရလိုက်တာ လကား ဆရာတော်ဘုံဘုံနောက်ကျနေလေ ဟုတ်တယ်ဆရာတော်ဘုရားပုံမိဖို့နောက်ကျနေပြီးရင်တဲနောင်လေးလွတ်လိုက်မယ်ဟုတ်ပြီလားဒီနားကနေစောင်းနေနော်အမလီမတွေ့ကြဘူးလားချက်ဆိုရင်ဘိုက်ကန်နေတာတီးပြီးသား ရှာဆိုရင်ဘိုက်မကလို့ဥဒရနှာခေါင်းတက်ကနေလို့လား နင်းကိုလေနေရာတကာပါတယ်ချက်ပဲကတော့နင်းသိကျင်လားလာလာ မာသွားလိုက်မယ်လေနော် ပြီးတော့မှတော့အေးကြောက်ပြီမလုံးနဲ့တော့ငါတို့ကလူနာမိန်ကျွဲကြိုလိန်ညမလုံးနဲ့ပြီးရင်ခေါ်တော့လိုက်မယ်နော် ဆရာတော်မကြိတ်ရဘူး तू ကကြိတ်နေ ဟုတ်ပါဘူးချစ်လို့စားတာပါနော်အမလီညီကငါသမီးရွယ်လောက်ရှိသေးတာသမီးသားအဲ့ရစားတယ်မဟုတ်တခါတည်းလည်းပြောထားတာကဲလာနင်းရက်လက်ဆုံးသွားကြအောင် သူအာသူပါဦးလေတဲ့နော်ချောင်းနေတယ်ဆိုးလို့ပါလားကျမရောကောင်းရလား ကောင်းပါရဲ့ဆမ်မဟိုကကျွန်တော်မင်းညစောင်းမတွေ့ရနဲ့ဟိုကျွန်တော်ပစိုးခြုံပြီးအဲ့ဒီတာကျွန်တော်နည်းနည်းအပတ်တွေအေးသွား အေးနေဖက်တာ အေးပတ်သွား ကဲကျမလည်းကို view site ပါအောင်တည်တည်ချာချာလေနော် ဟုတ်ယူဆိုင်တယ်ဆမ်မလေးဟိုကျွန်တော်လေးဆမ်မလေးပေးရဲ့စီးလေကျွန်တော်အမြဲတောက်တယ်ဆမ်မလေးအဲတောက်တော့လည်းမတက်တော့ဆမ်မလေးကျွန်တော်ဒီဘက်ကလားမသိဘူးအဲ့နှစ်ခုကြားတခါလေးတို့အောင်လားဆမ်မခါဆမ်မလေးကိုမြင်ပူဆွဲဆမ်မလေးထော်လာကြီးဆယ်ကြီးလီပါအဆုံးတင်တော့မမြင်ဘူးဆမ်မလေး ကဲဆေးကိုသေချာမတော့ဘူးလားအဲ့ဒါနဲ့မေးကိုဆေးပေးခိုင်းလိုက်သေးရဲ့လေ ဟာဆမ်မလေးလေအဲ့စီတောက်တယ်လေဆမ်မလေးဟိုအရင်တစ်ခါကပေးခိုင်းလိုက်တဲ့စီးမလား အရင်တစ်ခါကပေးခိုင်းတဲ့ဆေးရလဲတောက်အောင်မယ်အဲ့ဒါနဲ့ကဟိုတဲနောင်ကိုเจ้าမလာရှာတာမတွေ့လို့ဆိုပြီးတော့မေးကိုပေးလိုက်ခိုင်းတာလေအာမတွေ့ဘူးလားလာမ အဲ့စီမရသေးဘူးဆမ်မလေးကျွန်တော်မ ကျော် အရင်တစ်ခါကပေးရဆရာဆမ်မလေးတောက်တာတော့မပြောနဲ့ကျွန်တော်အမြန်တောက်ချင်လို့ဆမ်မလေးကျွန်တော်ကို3ခွက်စာပေးလိုက်တာမလားကျွန်တော်အမြန်တောက်ချင်တယ်အဲ့3ခွက်စာလို့ကျွန်တော်တောက်ပြတယ်ဆမ်မလေး ဟာအဲ့လိုတောက်လို့မရဘူးလေဆေးဆိုတာအချိန်မှတောက်ရတာမနဲ့နေလေညအကုန်လုံးတောက်လိုက်လို့တတ်တာမယ်ဆိုတာမဟုတ်ဘူးတဲနောင်ရဲ့ မသိဘူးလေဆမ်မလေးကျွန်တော်အဲ့လိုမြန်တောက်ရင်မြန်ပြောက်မယ်ဆိုရင်ကျွန်တော်လည်းအကုန်တောက်တယ် မဟုတ်ဘူးမဟုတ် ဆမ်မလေးဘာမှစိတ်မလဲနော်ကျွန်တော်ဘောကလူချင်းတူပါလျက်နဲ့မလန်းမထုံနဲ့ပန်းကုန်မနှောက်တဲ့လူတစ်ယောက်ပါဆမ်မလေးဘာဖြစ်စေ ကဲဝါကြောင့်မကောင်းတာတွေဒီကြောင့်မကောင်းတာတွေရှောက်ပြောနေနေတာနော်အဓိကကိုเจ้าမရဲ့ကို view site စိတ်ချမ်းသာအောင်လေချိန်လည်းမရှိတော့ဘူးဆိုတော့အဲ့ဘက်ကိုပြန်มาဟိုဒါပေမဲ့မီးတို့အိမ်ကိုလမ်းချုံလို့ရှိရင်အဲ့ဘက်ကိုသွားပြီးဆေးတစ်ခါတည်းဝင်ရအောင်လေ ဆမ်မလေးပြောတာအကောင်းဆုံးပဲဆမ်မလေးဆမ်မလေးကျွန်တော်စေးနေပြီမှာနော်ကျွန်တော်အခွင့်အရေးဝင်ဆန်လာတော့မယ် နေကြပါဦးဘာလို့ဟာပြန်ပါပဲလမ်းချုံတာပဲတူတူသွားကြမယ်လေအကြာဒေါက်တာနဲ့အသင်းတော်နှစ်ယောက်ထက်
သွားလို့ရွာတွေကလူတွေကသမီးသားချဲတယ်လို့ပြောနေကြပါဘူး အမလာသေးရကျွန်တော်နင်းနာမှာပေါ့အခါကျတော့ ဆရာမနဲ့နာမှာ နေရလဲ အေးဘာလို့လဲနာ ဒီမဲ့အဓိကလူသားတစ်ယောက်နဲ့တစ်ယောက်ဆက်ဆံနေဆိုတာမေတ္တာတရားအရေးကြီးနော်တစ်ယောက်နဲ့တစ်ယောက်ယုံကြည်မှုရှိရမယ်ကြိုးသားရမယ်အဲ့ဒါအဓိကပဲဆရာမလေးစိတ်နဲ့နှိုင်းပြီးမပြောနဲ့ဒါလေး ကိုရတွင်းသမျှယောက်ျားစိတ်ကူးရင်တော့ပဲငါတော့သူနောက်မကရဲဘူး ဥဒုကျွန်တော်ရဲ့ဥဒုတော့အလွတ်ပေးပါဗျာအဲ့လိုမလုပ်ပါနဲ့ ဘာမှမလုပ်ပါဘူး ဟိုတနေ့ကလည်းစိတ်ကန်းထဲမှာစိတ်ထဲနေဥအာဤဥရဘာသာနေမှမသိဘူး ဘာတွေလုပ်ပြီလို့လုပ်ပြီမသိဘူး သူလည်းတိုင်းမလည်းပဲရှောက်လို့အနာမကိုင်းတော့ပြန်ကိုင်းလို့ရ ကျွန်တော်ကိုကံပြည့်တဲ့နေရာတနေရာဂိုင်းနဲ့ကြာပဲဖြစ်တာညာ ပြောမယ် ဒီမှာအဓိကရိုးသားဖို့အရေးကြီးတယ်နော်တက်တူရွယ်တူလေးသွားလဲစိတ်တွေကရှင်းပြီးရိုးသားနေရင်အေးဆေးပဲကိုရိုးသားမှုနဲ့အလုံးလုံးအားလုံးအောင်မြင်တယ်နော်ရိုးသားကြိုးသားဖို့ပဲလိုတာနှစ်ယောက်တည်းသွားလဲဒါကိုရင်တွေကအမြင်ရှင်းဖို့အရေးကြီးတယ်ဒီမှာကိုရင်တွေကရိုးသားရင်ဒီလိုပဲကြီးဘလို့နေတော့ကဲ ဘယ်နဲ့မှမနေဘူး ငါတော့ဖီးတန်ပြီ ဒီမဲ့လူတိုင်းကိုကိုယ်စိတ်နဲ့နိုင်မပြောနဲ့ကိုယ်ပုံစံနဲ့ကိုယ်ပြန်ကြိုးဒါရမဆယ်မလေးပုံစံပြန်လောက်ချက်ဖို့ကောင်းတယ်ခိုးအမတော့ဥဒုရောနာကတ်တော့ကိုငှချင်းပဲသူငှချင်းပေါ့အဲ့ဒါကြောင့်သူငှချင်းကိုသူတာကတ်တာ သေးသားပေးပါပါ ဘာဖြစ်လို့ကိုကမိန်းကလေးပဲချစ်ရင်လည်းချစ်တယ်မချစ်ရင်လည်းချစ်တယ်ပေါ့ ဟာမချင်လည်းမချင်ဘူး ငါနင်းတော်ပါလိမ့်မယ်ငါတို့ ဟာကောင်းရှော ဒီ က် ဆိုတင်းတော်ပေးသားနေတော့ငါအားယူ ဒီမဲ့ဆယ်မလေးနော်ဆယ်မလေးပုံစံနဲ့ဒီဆယ်မလေးပုံစံနဲ့ရှင်းကြီးလာကိုအားဆိုင်ဒါလေးကြည့်ပါဦးတော့ဆယ်မလေးဘယ်လောက်ချစ်ဖို့ကောင်းလဲ ချစ်စရာလေး ကျိုးဆမ်မလေးရဲ့မျက်လုံးလေးကိုအရန်ချစ်ဖို့ကောင်းလားဆမ်မလေးဆမ်မလေးမျက်လုံးလေးကဘာလို့အဲ့လောက်တောင်ချစ်ဖို့ကောင်းလဲဆမ်မလေးရဲ့အဲ့အရန်ချစ်ဖို့ကောင်းတဲ့အရန်ဆွဆောင်မှုရှိတဲ့မျက်လုံးလေးနဲ့ကျွန်တော်